မမြမျက်နှာပြောင်းသွားတကယ်လာပါတော့စမနဲ့တူသွားတယ်ပေါ့စမတူသွားပို့ပြီးအရှိတေပို့တူသွားသေးလားအခြေတော့မတူတော့ပါဟုတ်ကဲ့ဟုတ်လေအခြေကတပြေးညီပဲတွားလိုက်မင်္ဂလာပါအာဟုတ်တယ်ဒီမှာနည်းနည်းလေးအပန်းဖြေလာကြချင်းလေကတော့အရင်တစ်ခေါက်ကရောက်ဖွယ်သူကခုမှရောက်တာဒါမှမဟုတ်ဓာတ်ပုံနေအဲရိုက်နေရနေပဲအချိန်ကုန်နေဟိုရိုက်တီရိုက်တီနေပဲဟုတ်အာမနေ့ဟုတ်တယ်မနေ့ကလေးရောက်နေရပါပျော်ဆရာကြီးပေါ့အဲ့လိုလိုက်ပတ်သွားဟုတ်ပျော်ဆရာကြီးဟာလူရလေမတူတော့အရင်တစ်ခေါက်ကဆိုရင်တိတ်မသိဘူးခုတစ်ခေါက်ကြောက်လေဟာဓာတ်ပုံနေရရတာရှောက်တွေပါညာအောင်နေအဲ့လိုမျိုးပြညတ်တတ်နာပဲဟုတ်အော်ဘယ်လောက်ထိဟိုဖြစ်လဲဆိုတော့အရန်ပျော်ပါပေါ့နော်အော်အော်ငါ့ကိုရှိတဲ့လူရပါတော့တနေ့တည်းတနေ့ပို့ပို့ပြီးများလာပါလားဆိုရဲအတွေ့နဲ့ကို့ဓပုတ်နေအဲ့လိုမျိုးလာရိုက်ကြတဲ့ခါကျတော့ရှစ်ပေးကြတော့ကိုကအရန်ပြီးပျော်ပါတယ်လို့သူကပြောချင်ပါတယ်ဘယ်လိုပြမလဲအရင်တော့နဲ့ဆိုင်တော့ပေါ့နော်အများကြီးအရှိခံရတယ်လို့သူကတော့ခံစားရပါတယ်ဟုတ်ပျော်လဲပျော်တယ်ဟုတ်သူကကျွန်တော်ကြိုက်တယ်လေသူကအဲသူ့ဖန်နေရလဲအမကန်တယောက်နေရောက်တဲ့ဂျင်းနဲ့ဂျင်းနဲ့ပါတယ်ခင်ဗျဘယ်လိုဂျင်းနဲ့တာတော့ဂျင်းနဲ့ဆိုတာဟောတဘုံရိုက်တော့အဲ့လိုပီတိဖြစ်တယ်ဗောနော်အဲတဘုံရကြော်ပါတယ်စကားရမ်းများဟာအဲတူကြော်ဘယ်လိုပြောမလဲဆိုတော့ကိုအပြင်နေပါရသွားရဆိုလို့ရှင်လဲဗောနော်အဲ့လိုမျိုးလူအရန်တိသွားရကိုအခုဆိုရင်တိုးတိုးဆိုရင်ဘယ်လိုပဲဖြစ်ဖြစ်ဘယ်နေရာရောက်သွားလိုက်ရောက်သွားလိုက်ဗောနော်ကလေးလေးရာဆာအဲ့လိုမျိုးတိနေရဆိုတော့အော်ငါ့ကိုအဲ့လိုမျိုးအများကြီးတိပါလားဆိုပြီးအရန်တော့ပျော်မိပါတယ်ဟုတ်အဲ့လိုဘယ်လိုလဲဆိုတော့ကိုက light ဆေးလွင့်ပြီးတော့အပြန်ပါအေးလို့နှစ်တက်မှာလို့ပုံလေးရှင်ကောင်းမလားမသိဘူးလို့ဆိုပြီးတော့အကူဤတကိစီကိုတွန်းလိုက်တာပေါ့နော်တွန်းလိုက်တဲ့ခါကျတော့အမှန်တော့ဈေးတွားပြီးတော့ဓာတ်ပုံနေပါရရင်ဘလောက်လဲဆိုဈေးတွားစုံစမ်းလိုက်တာအဲ့နဲ့အကူဤတကိကဟားတဲ့တိုးတိုးဆိုရင်အရန်ရှစ်တာတဲ့အားလဲအပေးရတဲ့ဆိုပြီးအကူဤတကိကနေပြီးတော့တိုးတိုးကိုတတိုင်းစပွန်ဆာပေးပြီးတော့ဖရီးပြင်ပေးလိုက်တာပါဟုတ်နောက်ပြီးဖုန်းဆက်ပထမတွားချိန်တော့အကူဤတကိနဲ့မတွေ့ခဲ့ဘူးပေါ့နော်အဲ့နဲ့နောက်ပြီးသူ့ရဲ့မန်နေဂျာဖုန်းဆက်ရှင်းပြန်ဆက်လာအဲ့အဲ့လိုမျိုးတိုးရရတိုးတိုးရှစ်လို့ကတကိကပေါ့နော်ဖရီးလုပ်ပေးမှာလဲဆိုတော့အတိုးတိုးကလည်းအရန်ပျော်သွားပါဟုတ်အဘလို့ခန်းစားကြလို့ဆိုတော့ဘလို့ကိုပြင်လို့ပြင်သွားမှမသိဘူးအာတိုးဆိုရင်တန်းလေးမှန်လေးရှိမှနေနေနဲ့ဟိုလိုရှိတီလို့ရှိအဲ့လိုမျိုးစွဲရင်စွဲရင်နဲ့မျက်နှာနောက်ပြောတဖြည်းဖြည်းနဲ့အကုတ်ကူကူတော့မှတ်မမိလောက်နည်းနည်းအဲ့လိုအရန်လာသွားအာကျင့်နေတာပေါ့ကုတ်ကူကနိုင်ငံခြားမော်ဒယ်တယောက်လို့တော့မှအဲ့လိုမျိုးကလိုးသွားဆိုလေအရန်ကျင့်နေပါတယ်လို့မမြင်မျက်နှာပြောင်းသွားတကယ်လာသွားတော့စမနဲ့တူသွားတယ်ပေါ့စမတူသွားပို့ပြီးတော့အရှိတေပို့တူသွားသေးလားအခြေတော့မတူတော့ပါဟုတ်ကဲ့ဟုတ်လေအခြေကတပြေးညီပဲတွားလိုက်ကပတကြီးကဓပုံကြီးရဲ့နှစ်ခုလက်ဆောင်ပေးလိုက်တယ်။အော်ဟုတ်တယ်ဓပုံအကြီးရဲ့နှစ်ခုအိမ်မှာရှိဖို့လဲလက်ဆောင်ပေးလိုက်သေးတယ်ဟုတ်ကျေးဇူးတင်ပါတယ်ကပတကြီးကိုအရန်သဘောကျတယ်ဟုတ်ပါဓပုံကြီးရဲ့အလကားလုပ်ပေးတဲ့ဓပုံနဲ့ရိုက်ပေးတဲ့အတွက်ဆဆရအားလုံးအတွက်ကျေးဇူးတင်ပါတယ်လို့ကပတကြီးကိုတာကြီးရပါတော့တို့တို့ပေါ်မှာအဲ့လိုမျိုးလေးလုပ်ပေးတဲ့အတွက်တို့တို့အနေနဲ့လည်းခြေလန်းတလန်းရှိကိုရောက်သွားတယ်လို့ခံစားရတယ်ပေါ့နော်နည်းနည်းလေးပို့ပြီးတော့မြင့်သွားတယ်လို့လည်းခံစားရတဲ့အတွက်ကြောင့်မလို့တို့တို့ဒီလိုလေးမြေတောင်လေးမြောက်ပေးတယ်ဆွဲခေါ်ပေးတဲ့ကိုဤတာကြီးကိုလည်းကျေးဇူးများကြီးတင်တယ်လို့ပြောချင်ပါတယ်နွယ်ပိုးရင်ပိုးတဲ့တိုက်ကနေပြီးတို့ဒီကိုဤတာကြီးရှိုးဓပုံလေးတွားရိုက်လို့ရတယ်တို့ကမေးလိုက်တာပေါ့နော်ဘယ်လိုလေးရရင်ဘယ်မှာရရင်လှလဲဆိုတော့ဟာအေရိုးမမလှတယ်ဆိုတော့အဲအဲ့လိုအဲ့ကိုကြီးလမရလိုက်ပို့လိုက်တာနဲ့ရောက်သွားတာပေါ့ဟုတ်